ပရိသတ်တို့အားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်အခင်မူပါဒီနေ့ကျွန်တော်ရဲ့ channel မှာပရိသတ်များအတွက်ရုပ်ရှင်ကားကောင်းတကောက်တင်ဆက်ပေးဖို့အချိန်ကြပါပြီဆိုတော့ကျွန်တော်အထူးတောင်းဆိုချင်တာလေးတစ်ခုရှိပါတယ်အဲ့ဒါဘာလဲဆိုတော့ဗီဒီယိုလေးကတော့ကြည့်လို့ကောင်းတယ်နားထောင်လို့ကောင်းတယ်ဆိုပြီးတော့ကြည့်ကြပါလိမ့်အဲ့အတွက်လည်းကျေးဇူးတင်ပါတယ်ဒါပေမဲ့ကျွန်တော် channel ကို subscribe မလုပ်ရသေးတဲ့သူတွေရှိသေးတယ်ဗျအဲ့တော့ channel လေးကို subscribe လုပ်ပေးပြီလားတေးချောင်ပြန်ကြည့်လိုက်ပေါ့မလုပ်ရသေးဘူးဆိုရင်တစ်ခါလေးလှုပ်သွားပေးပါဦးခင်ဗျပြီးတော့ဘေးနားအကောင်လေးကိုလည်းနှိပ်ထားပါဒါမှရုပ်ရှင်အစ်စ်တွေတင်တဲ့ခါမှာတစ်ခါလေးသိနိုင်မှာဖြစ်ပါတယ်ဆိုတော့အားလုံးပဲဒီနေ့ကျွန်တော်စီစဉ်လေးကိုစားလိုက်ရအောင်ပါခင်ဗျာပရိသတ်တို့ခင်ဗျာအခုတစ်ခေါက်ပါလေတထိုင်နဲ့မြတ်တောင်မကတ်စတန်းကြည့်ရှုခြင်းသွားမယ်ဇက်ကားအတလေးတကနဲ့မိတ်ဆက်ပေးပါဦးမေ2022ခုနှစ်မှာထွက်တဲ့ဒီဇက်ကားလေးရဲ့အဓိကဇက်ဆောင်ကတော့မေသာကြီးအာရှိကူမာဖြစ်တဲ့ပြင်ရုံတင်ဝင်ဝင်မြောင်များစွာကိုလည်းရယူပေးနိုင်ခဲ့တဲ့ဇက်ကားပါလာပါလွန်လာတဲ့ရှုခင်းတွေနဲ့အတူကဘာကျော်ယာမတရားခေါ်မြောင်မင်းဟန်နုမှခင်းခဲ့တဲ့အိန္ဒိယနဲ့သီရိလင်္ကာကိုဆက်သွယ်ပေးတဲ့ရန်စတူအကြောင်းလဲပါဝင်လို့မဖြစ်မနေကြည့်ရှုရမယ့်ဇာတ်ကားတကားဖြစ်ပါလေ။ဇာတ်ကားရဲ့ဆမှာတော့အာဖဂန်နစ္စတန်ကရှီအောင်ဗုဒ္ဓပထိုးတော်ကြီးကိုတာလီဘန်တွေကအမြောက်နဲ့ပစ်ဖောက်ခွဲတဲ့ဗီဒီယိုကနေစတင်ထားပါလေ။ပြီးတော့ကန်နာလေကရှီအောင်သူတေသနာ site တစ်ခုမှာ TV ကြော်ညာတွေလုပ်နေပြီးသူရည်တနာပညာရှင်ဖွဲ့တစ်ဖွဲ့ကဦးစီးပြီးတော့ပျက်စီးယုံရင်းသွားတဲ့ရှင်းအောင်အမွေနှစ်တွေကိုပြန်လဲပြီးတော့တိဆောက်နေတာပါအဲဒီမှာပဲအိန္ဒိယလူမျိုးဒေါက်တာအာရန်ဟာမြေကြီးရောက်ကတစုံတရာကိုတရိပ်ထားလိုက်မိပါတယ်အဲ့ဒါနဲ့သူလူတွေကိုလမ်းခေါ်လိုက်ကဒူးဖို့ကြည့်တဲ့အခါမှာတော့တစ်တာတလုံးထွက်လာပါတယ်တစ်တာထဲမှာတော့ရှင်းအောင်ဆွေတင်းကားတွေနဲ့ရဲနာတွေပါဝင်ပါတယ်အဲဒီမှာပဲသူရည်တနာပညာရှင်တွေကပျော်သွားကြပါတယ်အဲဒီမှာရှင်းအောင်စိုက်ကိုဝင်ကြည့်နေတဲ့လူတွေတဲကဒူးကဖုန်းတလုံးကိုမတိမတာကောက်ဆက်လိုက်ပါလေ။အရင်မှာပဲအိန္ဒိယသားအာရန်ကအကျွေးစီးကိုမှန်ဘလူးနဲ့ကြည်ပြီးအကျွေးစီးရဲ့ခစ်ကာလာတွေကိုစူးစမ်းလေ့လာနေတော့ဂန္ဓာတဲကတပုံတွေဖြစ်တဲ့တာလီဘန်တွေရောက်လာကြပါလေ။တာလီဘန်တွေနဲ့ရှေးအောင်သူရည်တနာကာကွယ်စစ်တပ်ကတိုက်ပွဲတွေဖြစ်ပွားပါလေ။အရင်တိုက်ပွဲတွေကြားကမှအာရန်ကရဲနာတစ်တာကိုသူ့ဖော်ပါကစ္စတန်ပညာရှင်နဲ့တူရအောင်တဲပြီးထွက်ပြေးမြေကျွန်းကတွင်းတစ်ခုတည်းကိုအရှိန်ဟုန်ပြင်းပြင်းနဲ့ပြုတ်ကျသွားပါတော့လေ။အရီတွင်းထဲမှာတော့အလွန်ကြီးမားတဲ့လျောင်းတော်မူဗုဒ္ဓရုပ်ပွားတော်ကြီးကိုမမျော်လင့်မဲ့တွေ့လိုက်ကြတာပါအဲဒီနောက်မှာတော့သူရည်တနာပညာရှင်တွေကနေရာကိုဘေးကင်းစွာနဲ့ပြန်ရောက်ခဲ့ပြီးရဲနာတစ်တာကိုလူအများရှိကိုချပြမိတ်ဆက်ပေးနေပါလေရဲနာတွေနဲ့ဒင်းကားစီတွေကပါကစ္စတန်တမိုင်းနဲ့ဆက်ဆက်နေပြီးပါကစ္စတန်ရဲ့နိုင်ငံပိုင်အမွေနှစ်တွေပဲဖြစ်ပါလေအဲဒါကြောင့်မီဒီယာတွေရှေ့မှာပါကစ္စတန်ကိုအတ်တဲ့အခါပါကစ္စတန်ကဆွမ်းဆွမ်းတမန်ဆွမ်းဆောင်ပေးခဲ့သူအိန္ဒိယသားဒေါက်တာအာရန်ကိုဂုဏ်ပြုတဲ့အနေနဲ့အိန္ဒိယကိုတဝက်ခွဲပြီးခဲ့ပါလေ။အာရန်အင်တာဗျူးတွေမှာသူကဘုရားသခင်ကိုယုံကြည်သူမဟုတ်ဘဲအမှန်တကယ်တွေ့ရတဲ့အချက်လက်တွေ၊သမိုင်းဆိုင်ရာတွေကိုပဲယုံကြည်တဲ့သူဖြစ်ကြောင်းဖေဆိုလို့ဘာသာမဲ့အဖြစ်သတ်မှတ်ခံရပြီးဝေဖန်မှုတွေများစွာရှိခဲ့ပါလေ။ဒါမဲ့ရဲနာတွေကိစ္စမှာတော့ဒေါက်တာအာရန်ကနာမည်ကြီးသွားခဲ့ပြီးသူ့အဖွဲ့အစည်းမှာလည်း ASI ပူးတွဲဒရိုက်တာဖြစ်နေတာဝန်ပေးခြင်းခံပါလေ။သူအိမ်ပြန်ရောက်တဲ့အခါသတင်းစာတွေထဲမှာသူ့အောင်မြင်မှုစာဘာသာရေးကိုဝေဖန်တဲ့အတွက်တိုက်ခိုက်မှုများစွာကိုရေးသားထားတာကြောင့်သူမိမကသူ့ကိုစူတဲ့အခါယာရူးတိုးစာပြလိုက်လို့သူမကပျော်သွားခဲ့ပါလေ။အဲဒီမှာသူတို့သားလေးကဟာနုမဇတ်တော်ကိုဖတ်နေတဲ့အခါအာရန်ကကလေးကိုဖယားကိုဂျုံအောင်သင်ပေးနေတယ်လို့စူလိုက်ပါသေးတယ်။အဲဒီတစ်ချိန်တည်းမှာပဲနာမည်ကြီးကုမ္ပဏီကြီးဟာရန်စတူဆိုတဲ့ယာမလက္ခဏာတံတားကိုဖြိုဖျက်ပြီးတော့ရေချောင်းကုံသွေးအတွက်သင်းမောတူမြောင်လှုပ်ဖို့စီတူဆန်မူဒရန်ဆိုတဲ့စီမံကိန်းကိုလုပ်နေတဲ့အခါလူဒုကသူတို့ကိုစံတာပြနေကြပါလေ။အရိကာကုမ္ပဏီပိုင်ရှင်တထေးကြီးအင်ဒရာကန်ကအစိုးရဝန်ကြီးတွေနဲ့အစည်းအဝေးလုပ်ပါတော့တယ်။ဝန်ကြီးဒီစီမံကိန်းကိုကျွန်တော်ကခမားထောက်ခံပေးမယ်ဆိုလို့လှုပ်တာလေ။အခုတော့ဘယ်လိုပြရတာလဲဗျာ။ဒါကယာယီပြဿနာလေးပါမစ္စတာ။ဒီနိုင်ငံအရှင်ယာမောက်အလွန်ယုံကြည်တဲ့နိုင်ငံပဲ။ဒီယုံကြည်မှုခမားဘယ်လိုဖြိုဖျက်မလဲ။အဲဒီလိုပြောလိုက်တော့ဝန်ကြီးကကျွန်တော်မှာကြံရှိပါလေ။ဆိုပြီးတော့ပြောလိုက်ပါတော့လေ။ ASI မှာပူးတွဲဒရိုက်တာဖြစ်တဲ့ယာရူးတိုးသွားတဲ့ဒေါက်တာအာရန်ကိုသူ့အဖွဲ့ကပထမဆုံးနေမှာတင်ရန်စတူကိစ္စကိုဖြေရှင်းခိုင်းပါလေ။အာရန်ကသူ့ရဲ့ခံယူချက်အတိုင်းရန်စတူကိုလေ့လာဖို့ကျွန်တော်အချိန်လိုပါတယ်လို့ပြောလိုက်တာပါ။အဲဒီမှာပဲသူ့အထက်လူကြီးကသူ့ကို report တစ်စောင်ရေးခိုင်းပါလေ။အဲဒီ report ကတော့ရန်စတူကစာပေတွေထဲကလို့လူတွေလှုပ်ထားတာမဟုတ်ပဲတဘာဝလေးအောင်နှုံးတွေတင်ပြီးတော့ဖြစ်ပေါ်လာတယ်ဆိုတာကိုရေးသားပေးရမှာပါ။အော်ရန်မင်းကဘုရားသခင်ကိုမယုံကြည်ဘူးမလား။ဘယ်ဘက်မှမယိမ်းနဲ့မင်းကဒီ report ကိုရေးသင့်တဲ့အချက်ဖြစ်နေတယ်။
ပြီးတော့မင်းလဲရန်ဆာတူကတဘာဝလျောက်ဖြစ်ပေါ်လာတယ်ဆိုတော့ယုံကြည်တယ်မလားဟုတ်တယ်ရန်ဆာတူကတဘာဝလျောက်ဖြစ်လာတော့ယုံပါတယ်ဒါပေမဲ့အဲ့ဒီတော့အချက်လက်လိုတယ်အဲ့ဒီခါမှာသူ့ရဲ့အထက်လူကြီးကအချက်လက်မလိုသေးဘူးလေမင်းရပိုးတစ်ဆောင်သာအရင်ရေးလိုက်လို့ဆိုလိုက်တာပါမင်းလဲမင်းရဲ့လှုပ်လှက်စားအာဖဂန်နစ္စတန် site ကိုအခုတလတွင်သွားနိုင်အောင်မှာမဟုတ်တာဒီတော့အဲ့ဒီလမှာနိုင်ငံတော်တို့ကသုံးတော်ခံအောင်လို့ဆိုလိုက်တာဖြစ်ပါလေအရင်ကမှပဲအဲ့ဒီ report ရေးတဲ့ကိစ္စနဲ့ပတ်သက်ပြီးဒေါက်တာအာရန်ကသူ့မိမနဲ့စကားများပါလေသူ့မိမကလည်းဒေါက်တာအာရန်လိုရှင်းအောင်သူ့ရည်တနာ professor တယောက်ဖြစ်ပါလေဒါမဲ့သူ့မိမကအာရန်နဲ့မတူပဲဖျားရှင်တွေကိုတတ်ဝင်ယုံကြည်သူပါအဲ့ဒီမှာပဲလင်မယားနှစ်ယောက်သားချင်းခုံပြီးတော့ရန်ဖြစ်ကြပါတော့လေအရင်နောက်နေ့တွေမှာတော့ ransom တူဖြိုဖျက်ခြင်းအတွက်ကုမ္ပဏီဘက်ကနာမည်ကြီးရှင်းနေများစွာငှားပြီးတော့စူးစမ်းပါတော့လေတပတ်ကလည်းအစိုးရရှိနေတွေကပြန်လဲပြီးတော့ခုခံတာပါသူတို့ကရန်ဆတ်တူကိုလွန်ခဲ့တဲ့နှစ်ပေါင်း 9,000 လောက်ကအယုဒ္ဓယာပြည်ရှင်အရှင်ရာမဆောက်ခဲ့ကြောင်းဘလို့တက်တည်ပြနိုင်ပါတည်းလို့ညင်းကြပါလေပြီးတော့ဒီလိုပင်လယ်ကြီးကိုဖြတ်ဖို့အတွက်တရားကြီးကိုဘေးအင်ဂျင်နီယာအကြောင်းကများဆောက်ခဲ့ပါတည်းအစာရှိတွင်ညင်းခုန်ကြပါလေတပတ်ရှိနေတွေကလည်းရန်ဆတ်တူကိုမေးခွန်းထုတ်တာအိန္ဒိယယဉ်ကျေးမှုတရက်လုံးကိုစော်ကားတာပဲလို့ပြောကြပါလေအပြင်ဘက်မှာလည်းဆန္ဒပြမှုတွေကတောင်းလျှောက်ရှိနေပြီးလူတော်များများကမကျေနပ်ကြတော့ပါဘူးအစိုးရကရန်ဆတ်တူကိုဖြိုပြဖို့ပဲလုပ်နေတယ်သူတို့အကြောင်းလေးလာဖို့တော့စိတ်ဝင်စားဘူးဘာသာရေးသင်းဖွဲ့တွေကလည်းဘုရားသခင်ကိုမေးခွန်းထုတ်တဲ့အတွက်တယောက်တော့အပြစ်ပေးဒဏ်ခံရတော့မယ်ဆိုပြီးကြိမ်ဆိုကြပြန်ပါလေဒီကိစ္စတွေနဲ့ပတ်သက်ပြီးတော့ပြင်းထန်လာမှုကြောင့် report ကိုတင်သွင်းခဲ့တဲ့ဒေါက်တာအာရန်ကိုသူ့အဖွဲ့အစည်းကအလုခဏနားခိုင်းလိုက်ပါလေမီဒီယာတွေကတော့သူအလုဖြုတ်ခံလိုက်ရတယ်လို့ကြေညာကြတာပါအရင်မှာပဲအာရန်ဟာသူ့အိမ်မှာပဲမိသားစုအလုပ်တွေလုပ်ပြီးတော့ချိန်ဖြုန်းနေခဲ့ပါလေ။အရင်ချိန်ရန်ဆတ်တူကသဘာဝလျောက်ဖြစ်နေတာလို့ report တင်သွင်းခဲ့တဲ့သူ့ရဲ့သတင်းတွေကဓမ္မဟုတ်ချင်းပဲပြန့်နိုင်နေပါပြီ။ဒုထလူကြီးကတော့အာရန်ကိုအာရန်အခုအချိန်ကြီးကအစိုးကြီးမဟုတ်တော့ဘူးဟာ။အကောင်ကြီးတော်တော်များများကမင်းကိုစိတ်ဝင်စားနေကြတယ်။အဲဒီလိုပြောလိုက်ကတထေးကြီးတယောက်နဲ့မိတ်ဆက်ပေးပါလေ။အဲဒီတထေးကအိန္ဒိယရဲ့ဒိတ်ဒိတ်ကျဲထိတ်တန်းတထေးဖြစ်ပြီးအစိုးရရာရှိတွေနဲ့လက်ဝါးချင်းရိုက်ထားတဲ့ဘူစပါကော်မတီတထေးမစ္စတာအင်ဒရာကန့်ပါပဲ။သူကရန်ဆတ်တူကိုဖြိုချမဲ့စီမံကိန်းရဲ့ပိုင်ရှင်လေးဖြစ်နေတာပါ။ဒေါက်တာအာရန်ကိုသူ့အထက်လူကြီးကမစ္စတာအင်ဒရာကန့်စီကိုခေါ်သွားပြီးမိတ်ဆက်ပေးတဲ့အခါမှာအင်ဒရာကန့်ကဒေါက်တာအာရန်ကျွန်တော်မှာရန်ဆတ်တူကိုလေ့လာဖို့လုပ်ထားတဲ့စီမံကိန်းတစ်ခုရှိပါတယ်။အဲဒီစီမံကိန်းကအာဏာပိုင်တွေလည်းသိပြီးတော့တရားဝင်အသိအမှတ်ပြုတာလည်းခံထားရပါတယ်။အိန္ဒိယသမုဒ္ဒရာထဲကရေပေါ်ဓာတ်ခွဲခန်းပါဝင်တဲ့သင်္ဘောတစ်ခုပေါ်မှာပါ။ခမရသာလက်ခံရင်ခမရရှာခြင်းနဲ့ချက်လက်တွေရဖို့အဲဒီကကျွန်တော်အဖွဲ့တွေနဲ့အတူခမရစူးစမ်းလို့ရပါတယ်သူတို့ကခမရကိုကူညီများကြီးပေးနိုင်မှာပါအဲဒီမှာပဲအာရန်ဟာမစ္စတာအင်ဒရာဖိတ်ခေါ်မှုကိုစဉ်းစားအောင်မယ်ဆိုပြီးတော့ပြန်လာခဲ့ပါတယ်အဲဒီချိန်သူသားလေးရဲ့အကြောင်းမှလည်းရာမာယနာပြဆက်ကဖို့အလုပ်ကလေးချင်းကမင်းတို့ဖေကရှင်ရာမကိုမယုံကြည်တော့မင်းကယာဝနာလုပ်လို့လောင်ပြောင်လို့ကလေးချင်းကြီးရန်ဖြစ်ကြပါတယ်အဲ့ဒီမှာပဲအာရန်ဟာမစ္စတာအင်ဒရာစီကအပြန်တိုက်ခိုက်ခံမှုတွေရှိလာပါလိမ့်။အဲနောက်သူသားအကြောင်းကဖုန်းခေါ်လို့သွားတဲ့ခါမှလည်းတပတ်ကအရှင်ယာမကိုယုံကြည်တဲ့မိသားစုဖြစ်နေပြီ။ခမရူသားကြုံသားကိုထိုးတယ်ဗျ။ရိုင်းဆိုင်။ဒီလိုမျိုးပြောဆိုကဘာသာရေးစကားတွေပါညင်ခုံပြီးလူကြီးချင်းမှလက်ပါချေပါတွေဖြစ်လာလို့အကြောင်းရုံကန်းထဲမှာပဲမိသားစုနှစ်စုထပ်ပြီးတော့ရန်ဖြစ်ကြပါလိမ့်။အကြောင်းကတော့နောက်တစ်ခါဒီလိုဖြစ်ရင်ရှင်သားအကြောင်းထုတ်ခံမယ်လို့အာရန်ကိုသတိပေးလိုက်တာပါ။အရင်ကမှပဲအာရန်ကသူ့မိမကိုရန်ဆတ်တူအကြောင်းကိုလေ့လာဖို့တထေးအင်ဒရာကသူ့ကိုကမ်းလှမ်းကြောင်းပြောပြလိုက်ပါလေ။အရင်ကအာရန်ကသွားပြီးတော့လေ့လာခြင်းတွေကရန်ဆတ်တူဟာလူတွေလှုပ်ထားတာမဟုတ်ဘဲတဘာဝလျောက်ဖြစ်နေတာလို့သိပ္ပံဒီကျတက်တေပြဖို့အတွက်တက်တေရှာဖို့အခွင့်အရေးဖြစ်နေတယ်လို့ပြောပြပါလေ။ဖျားသခင်ကိုယုံကြည်တဲ့သူ့မိမကတော့ဒီကိစ္စနဲ့ပတ်သက်ပြီးခါသီးစွာညှင်းဆန်နေလို့စိတ်ဆိုးမှန်ဆိုးနဲ့ကလေးကိုခေါ်ကသူ့မိဘအိမ်ပြန်သွားခဲ့ပါလေ။အာရန်ကတော့သူ့ယုံကြည်ချက်တိုင်းပဲဆက်လျှောက်ခဲ့တာပါ။တထေးအင်ရာကန်ရဲ့အလုပ်ကိုလက်ခံကအိန္ဒိယသမုဒ္ဒရာထဲကတင်မောတစည်းပေါ်မှာရှိတဲ့ရေပေါ်တက်ခွဲကန်းစီဂျက်လီနဲ့ရောက်လာခဲ့ပါလေ။အဲဒီကတထေးရဲ့လူယုံ project manager ဘာလီကသူ့ကိုကြိုးစိုးနေပါလေ။အာရန်ရဲ့ manager လက်ဆွဲနှုတ်ဆက်နေတော့ manager ရဲ့ဂျိုင်းကြားမှာရှိနေတဲ့တနတ်ကိုအာရန်ကမြင်သွားပါလေ။အဲဒီမှာပဲအဲဒီ manager ကသူ့ကိုတင်မောနဲ့လှည့်လည်ပြပြီးတော့ရှင်းပြပါလေ။တင်မောကြီးကဇင်ခံတင်မောကြီးဖြစ်ပြီးတော့ဝန်ဆောင်မှုအပြည့်စုံစက္ကရိယာပြည့်စုံပါပါလေ။အရင်မှာကဘာထိတ်တန်းသိပ္ပံပညာရှင်တွေလည်းရှိနေသေးတာပါဒေါက်တာချန်ဒရာလို့ခေါ်တဲ့ရေအောက်သိပ္ပံလေ့လာရေးထူးပြတူဒေါက်တာဂေဘရီယယ်လို့ခေါ်တဲ့ရေအောက်ပထဝီကျွမ်းကျင်ပညာရှင်နဲ့ရေအောက်သုတေသနတွေအတွက်တက်တန်းဖော်ဆက် AMS ဆက်ကြီးတွေပါရှိနေရပါဒေါက်တာအာရန်ကစက္ကရိယာဆောင်နေတဲ့ဒီသင်းမောကြီးကိုကြည့်ပြီးအံ့ဩနေတော့ project manager ဘာလီကက
ျွန်တော်တို့ကဒီ project ကိုလုပ်ဖို့ငွေအကန့်အသတ်မရှိဘူးလေဒီမှာနောက်ဆုံးမှဆက်တွေအကုန်ရှိတယ်ခမားစိတ်ကြိုက်လေ့လာနိုင်တယ်ဒီလိုပြောလိုက်ပါလေဒါပြင်ရေအောင်တန်ဖန်းပညာရှင်အန်ဒရူးနဲ့သင်မောင်မောင်သမားလေးတွေကိုပါမိတ်ဆက်ပေးလိုက်ပါသေးတယ်အရင်နောက်မှာ coffee ကွက်တွေကင်နာတဲ့မိမချောလေးတယောက်ရောက်လာပါလေသူမကတော့တဘာဝပတ်ဝန်းကျင်ထိမ့်သိမ်းအထူးပြုဒေါက်တာဆန်ဒရာရီဘယ်လိုပဲဖြစ်ပါလေအဲနောက်လူစုံတက်စီမိတ်ဆက်ပေးပြီးတဲ့နောက်မှာတော့ဒေါက်တာအာရန်က project manager ကိုသူလိုအပ်တဲ့ယာတစ်ခုတောင်းဖို့လုပ်တဲ့အခါအရိယာကိုပြင်ဆင်ထားနေပြီဖြစ်နေပါလေ။အဲဒါကတော့ရေငုပ်ဝစ်စုံပါပဲ။အိုင်ရွန်မန်လိုမျိုးနောက်ဆုံးမှစက်ကရီယာပြည့်စုံတဲ့ရေငုပ်ဝစ်စုံကိုတွေ့တော့ဒေါက်တာအာရန်ကအလိုမဲသဘောကျသွားပါလေ။အဲနောက်သူတို့အားလုံးဟာစီဝေးစတင်လိုက်ကြပါလေ။အတန်လှိုင်းတွေကနေဖမ်းယူထားတဲ့ရန်ဆတ်တူရဲ့ပုံစံနဲ့ရန်ဆတ်တူကဘာလို့ရေအောက်မှာနေမြုံနေရလဲလို့မေးခွန်းတွေထုတ်တဲ့အခါကဘာကြီးပူနွေးလာမှုကြောင့်လို့ဒေါက်တာချန်ဒရာကဖြေပါလေ။တက်တန်းတီကြားကတော့ရေအောက်ကကြောင်တုံးတွေကိုဓာတ်ခွဲဆန်းသပ်ပြီးမှရမှာပဲ။အရင်မှာအရန်ကနက္ခတ်ဆိုင်ရာဂျိုးတွေကိုသူလေးလာထားတာနဲ့တင်ပြပြီးအရှေ့ယာမှာမွေးဖွားခဲ့တဲ့ချင်းကိုခံမှန်းပြပါလိ။အရင်မှာရန်ဆတ်တူရှိခဲ့တဲ့တပ်တန်းနဲ့နှိုင်းယှဉ်ပြပြီးအရှေ့ယာမှာတဲ့ရန်ဆတ်တူကပူစောချောင်းသူတို့ဟာတပ်တွေပြဖို့လုပ်ကြပါလိ။အရင်မှာမဲအရန်ကရေငုပ်ဝစ်စုံဝစ်ကရေအောက်ကိုဆင်းသွားပြီးတော့ရန်ဆတ်တူကိုလေ့လာပါတော့တယ်။ဒေမောဘကလူတွေကလည်းကင်မရာတွေနဲ့ချိတ်ဆက်ကြည့်နေပြီးဒေမောနဲ့ရေငုပ်ဝစ်စုံကကြိုးနဲ့တွေ့ထားတာပါ။ရှိအောင်မလာပါလာတဲ့ရန်ဆတ်တူတန်နာကြောက်တန်းကြီးကိုတွေ့လိုက်ရတော့ဒိမန်မင်းသားရှင်တွေအားလုံးလည်းတန်အတော်နေပါပဲ။အဲ့ဒီတန်နာကြောက်တန်းကြီးကိုလှည့်ပတ်ကြည့်ပြီးအောက်ဆုံးတန်နာကြောက်တန်းကြီးကကြောက်တချို့ကိုဖဲ့ကာနမူနာလေးလာဖို့အတွက်ယူလာခဲ့ပါလိမ့်။အဲ့နောက်အဲ့ဒီနမူနာတွေနဲ့ဓာတ်ခွဲလေးလာကြည့်တဲ့အခါအဲ့ဒီကြောက်တွေကနှစ်ပေါင်း 18,000 တက်တန်းရှိနေပြီးအရှင်ယာမထတ်တော်မှာစောနေကြောင်းရှာဖွေတွေ့ရှိခဲ့ပါလိမ့်။အဲ့ဒီမှာပဲသူတို့တွေဟာတက်တည်ပြလို့ရပြီဆိုပြီးတော့ပြောနေကြပေမဲ့အာရန်ကတော့ဒါမလုံလောက်သေးဘူးရန်ဆတူကိုဖွဲ့စည်းထားတာအဓိကရေပေါ်ပေါ်တဲ့ကြောက်တုံးနေနေပဲအဲ့ဒီကြောက်တုံးတွေကရေပေါ်မှာပေါ်နေတယ်အဲ့ဒါတွေကလေးလာမှာပြေစုံမှာလို့ပြောလိုက်ပါလေအဲ့ဒီမှာ project manager ဘာလီကငါတို့ကြောက်လာတွေကိုလေးလာပြီးပဲအဲ့ကြောက်တုံးတွေကလိုအပ်သေးလို့လားလို့ဆိုလိုက်တဲ့အခါအာရန်ကလိုအပ်တယ်ရန်ဆတူရဲ့အပေါ်ပိုင်းတစ်ပိုင်းလုံးကရေပေါ်မှာဘောလုံးမျောနေတယ်ကြောက်တုံးတွေနဲ့ပြည့်နေတာအဲ့ဒီကြောက်တုံးတွေကြောင့်ငါတို့ရှင်းပြနိုင်မှုလို့တယ်ဒီမှာအတန်ဖမ်းပြီးတော့ပုံဖော်ရရရဆိုရင်ရန်ဆတ်တူရဲ့ဒီအလေပိုင်းလောက်ကအားနေနေငါတို့အဲ့ဒီကကြောင်တုံးတုံးလောက်ရရင်ကောင်းမယ်လို့ပြောလိုက်ပါလေအရိကမှာကြံတဲ့တိမ်မြန်မြညာရှင်တွေကအဲ့ဒီကကြောင်တုံးရဖို့ကမလွယ်လောက်ဘူးအဲ့ဒါငါတို့ဖွဲ့စည်းပုံနဲ့စိုင်းနေတယ်လို့ပြောပါလေ project manager ဘာလီကလည်းဟုတ်တယ်အဲ့ဒါမှဖြစ်နိုင်ဘူးဘာလို့လဲဆိုတော့တခြားရေပိုင်းနဲ့နီးနေလို့အဲ့ဒီမှာပဲလေးလာမှုတွေမှာဆရာထက်တန်လွန်လာတဲ့သူတေတီကြီးအာရန်ဟာ project manager ကိုငါကူးဆိုင်ပါမယ်ကွာလို့ပြောလိုက်ပြီးအဲ့ဒီရေအောက်စီကိုဆင်းပြီးတော့ကြည်ပါတော့လေရေအောက်မှာရန်ဆတ်တူတန်နာကြောက်တရားကြီးကအန်အောလောက်အောင်လှပစွာရှိနေရပါအဲ့ဒီမှာရေပေါ်မျောနေတဲ့ကြောက်တုံးကိုလိုက်ရှာရင်းခြုံတစ်ခုနဲ့ညှိနေတဲ့ကြောက်တုံးဒရုန်းကိုတွေ့လိုက်ကြပါလေအဲ့ဒါနဲ့အာရန်ဟာဝမ်းသာအားရကြောက်တုံးစီကိုကတ်သွားတဲ့ချိန်အဲ့ဒီနေရာတီရီလင်ကရေပိုင်နဲ့ပြစ်နေခဲ့ပါလေဒေမောဘောကရေဒါတွေနဲ့ဖမ်းယူကြည့်ရှုနေတဲ့ project manager ကသူများရေပိုင်နဲ့ထက်ချင်းင်းဝင်ရောက်ဖို့ဦးတည်နေတဲ့ပြောမကောင်းဆိုမကောင်းအာရန်ကြောက်ဒီမောဥပိုင်းကိုပြန်ပြေးပြီးတော့ရင်ငုံဝစ်ဆောင်နဲ့တွဲထားတဲ့ကြိုးကိုပြန်ရစ်ပါလေ။အဲဒီမှာရင်ငုံဝစ်ဆောင်ပါလာပေမဲ့ထပ်ပိုင်းပြတ်ကြည့်ပါ။ရင်ငုံဝစ်ဆောင်ထဲမှာအာရန်မရှိတော့ပါဘူး။အဲဒီချိန်မှာပဲပင်လယ်ထဲကနေအာရန်ဟာကြောက်တုံးကြီးကိုထမ်းလျက်ခံညားစွာနဲ့လမ်းလျှောက်လာခဲ့ပါလေ။အားလုံးကသူ့ဘာလို့ရေပေါ်မှာလမ်းလျှောက်နိုင်တာလဲလို့အံ့ဩနေတော့ဒေါက်တာချန်ဒရာက"သူကရေပေါ်မှာလမ်းလျှောက်တာမဟုတ်ဘူးက။သူကရန်ဆတ်တူဘော်ကနေလျှောက်လာတာ။အဲဒါရေရောအနှက်ပေနည်းနည်းပဲရှိတော့"ရှိဘောကလူကပေါ်နေတာပေါ့လို့ပြောလိုက်ပါလေ။အဲနောက်အရန်ကတင်းမောဘောပြန်ရောက်လာပါလေ။ကြောက်တုံးကြီးကိုတက်ခွဲကမ်းမှာဆန်းသပ်ဖို့လုပ်ပါတော့လေ။ project manager ဘာလီကတော့ပြောစကားနားမထောင်တဲ့အရန်ကိုမကြည့်တော့ပါဘူး။အဲဒီနောက်မှာတော့ကြောက်တုံးရဲ့ဓာတ်ခွဲဖြေကိုဆန်းသပ်ကြည့်ကြပါတော့လေ။အဲဒီမှာပဲဒေါက်တာဆန်ဒရာဘယ်လိုကအရန်ကိုလာပြောပါလေ။အရန်ကျွန်မတို့နမူနာတန်တာကြောက်တွေအောက်မှာပင်လယ်သဲမုန်တွေကိုတွေ့ရတယ်။အဲ့ဒါဘလို့မှမဖြစ်နိုင်ဘူး။သူတို့တယောက်ကတခြားနေရာကနေဒီကိုယူလာပြီးတော့စိုက်ထားခဲ့ပုံရတယ်လို့ပြောလိုက်တာပါအဲဒီမှာအာရန်ကဒီရင်နဲ့မျောပါလာတာတော့မဖြစ်နိုင်ဘူးလားဆိုတော့ဆန်ဒရာကမဖြစ်နိုင်ဘူးအာရန်ဒီမှာကြည့်ကြည့်ဆိုပြီးတော့သူမရဲ့တက်ဘလက်လေးကိုထုတ်ပြကသူတို့တွေကအကြီးပေါ်အသေးစင်ပြီးအနေထိုင်ရှိနေကြတာဒါတီဆောင်ရဲ့ဒစိပိုင်းလို့ဖြစ်နေတယ်လို့ပြောလိုက်ပါလိမ့်အဲဒီမှာပဲတက်တန်းလေးလာရဲ့ပညာရှင်ဂေဘရီယယ်ကသူမရဲ့ကွန်ပျူတာထဲပေါ်လာတဲ့ချက်လက်တွေကိုကြည့်ပြီးတော့မြုံနိုင်စာပဲအာရန်ဒီကြောက်တုံးတွေမှာတွေ့ရတဲ့ organic တွေဟာနှစ်ပေါင်း 9,000 ရှိပြီ။အဲ့ဒါအရှင်ယာမခစ်ပဲလို့ပြောလိုက်ပါတော့လေ။အဲဒီနောက်မှာတော့ Aran, Sandra နဲ့ Gabriel တို့သုံးသားဟာ Ransatua လွန်ခဲ့တဲ့နှစ်ပေါင်း 9,000 ကျော်ကလူသားတွေပြုတ်ထားတဲ့ပင်လယ်ကူးတရားစင်းဖြစ်တယ်ဆိုတာကို
လက်ခံလိုက်ကြပါပြီ။ဒီတရားကိုယာမာယနာကျမ်းရဲ့အဆိုအရအရှင်ယာမကပင်လယ်ကိုဖြတ်ပြီးတော့သူဇနီးကိုကယ်ဖို့အတွက်သူ့ရဲ့မြောက်စစ်တီတွေနဲ့တီဆောက်ခဲ့တာပါ။အဲဒီမှာပဲသူတို့သုံးယောက်ဟာဒီစီမံကိန်းပိုင်ရှင်တထေးအင်ဒရာထံကိုတင်ပြတော့တထေးအင်ဒရာကဗီဒီယိုကောနဲ့ဆက်သွယ်ခဲ့ပါလေ။သူကပရိုဖက်ဆာတယောက်ချင်းစီကိုအချိန်လေးကိုမေးမြန်းပြီးမိမိတို့ဆိုင်ရာလေးလာရေးတွေကိုဆက်လုပ်ဖို့ပြောလိုက်ပါလေ။အဲဒီမှာအာရန်၊ဆန်ဒရာနဲ့ဂေဘရီယယ်တို့သုံးကဒီကြောင်တုံးတုံးနေမှာကပဲပို့ခိုင်းမအောင်နောက်ထပ်ကြောင်တုံးတွေထပ်လို့ကြောင်းကိုပြောလိုက်ပါလေ။အဲဒီမှာပဲတထေးအင်ဒရာကငါသီရီလင်ငါဆိုးရနဲ့ပြောပေးမယ်။မင်းတို့အခုညပဲရေအောင်စင်းပြီးတွားယူလိုက်ကြလို့ဆိုလိုက်ပါလေ။အဲဒီညမှာမုံတိုင်းရှိနေကြောင်းသတင်းရပေမဲ့ Project Manager ဘာလီကအာရန်၊ဆန်ဒရာနဲ့ဂေဘရီယယ်တို့သုံးယောက်ကိုရေငုံရေနဲ့ရေအောက်ကိုလွတ်လိုက်ပါလေ။အဲဒီမှာဂေဘရီယယ်ကဘာလီကိုမယုံရဘူးလို့ဆိုကရန်ဆတူကရလာတဲ့ကြောင်တုံးကိုကြောပေါ်ရဲထည့်ယူလာပါလေ။သူတို့သုံးယောက်သားရေအောက်ရောက်လို့ကြောက်တုံးယူနေစင်ပါပဲမုံတိုင်းကတိုက်လာလို့ရင်ထဲကဆက်တွေမိနီပြပြီးတော့ရက်သွားပါလေဒေမွန်နဲ့လည်းဆက်သွဲပြတ်သွားခဲ့တာပါရင်ထဲကမိန်းကလေးနှစ်ယောက်ကငါတို့မုံတိုင်းရှိတာမပြောပဲတမင်သေးရင်းနဲ့ပို့လိုက်တာပဲလို့ဆိုကအော်ဟေ့ငိုရောပါတော့တယ်ဆက်တွေရက်သွားလို့အောက်ဆီဂျင်လည်းရင်ထဲမှာကျလာခဲ့ပါပြီဒေမွန်ဘော်ကဘာလီနဲ့တထေးအင်ဒရာတို့ကသူတို့သုံးယောက်ကိုတမင်သေးရင်းနဲ့ပို့လိုက်တာပါသူတို့ရန်ဆတူကတဘာဝလျောက်ပုံနေတယ်လို့ပဲအကြောင်းပြပြီးရန်ဆတူကိုဖြိုဖျက်ဖို့သာဆန္ဒရှိနေသူတွေပါရန်ဆတူကြောင့်မှန်တိုင်းတင်ပြမယ်အာရန်တို့သူတွေဒီ၃ယောက်ကိုအလိုမရှိပါဘူးအဲဒီမှာပဲဘာလီနဲ့ဆက်ကင်ကောင်လေးကမတို့နဲ့သူတို့အဆက်အသွယ်ပြတ်သွားကြပြီမုံတိုင်းထဲမှာအောက်ဆီဂျင်လည်းမကြမီကြာလာတော့မှသူတို့ရင်ကိုရေပေါ်ရောက်အောင်လုံနိုင်အောင်လုံးဝအသက်မရှင်နိုင်ဘူးလို့ဆိုလိုက်ပါလေအဲဒီချိန်မှာရေအောက်ကအာရန်တို့ဖွဲ့ဟာအောက်ဆီဂျင်ကိုချွေတာ၃ကအသက်အောင့်ပြီးရှိတဲ့အင်ဂျင်နဲ့ရေပေါ်တက်လာခဲ့ပါလေရှိပေါ်ရောက်တော့ line တွေကြီးပြီးတော့မုံတိုင်းတွေထန်နေခဲ့ပါပြီ။အဲဒီမှာပဲသူတို့ရင်ကရေပေါ်ဘောလုံးပေါ်နေတော့ရင်ဖုံးကိုဖွင့်ပြီး၃ယောက်သာထွက်လာခဲ့ကြပါလေ။၃ယောက်သာ line ကြီးနေတဲ့ပင်လယ်ထဲမှာလက်ပစ်ကူးနေရတာပါ။အဲဒီချိန်မှာမီးအောင်လင်းတစ်ခုနဲ့ဆက်လီတစ်စီးကိုတွေးလိုက်ရပါလေ။ဆက်လီဘော်ကလူတစ်ယောက်က Aran ကိုလက်ကမ်းပေးကကြိုဆိုလိုက်တာပါ။သူလက်ကောက်ဝက်မှာအဆောင်ပတိတစ်ခုကိုပတ်ထားပါလေ။သူက Aran နဲ့မိန်းကလေးနှစ်ယောက်ကိုဆက်လီဘော်တင်ပြီးကယ်တင်ခဲ့ပါလေ။သူနာမည်ကတော့အန်ဂျနီယာပွန်မာကူစ်ဖြစ်ပြီးတီဗီလင်ကနိုင်ငံသားတယောက်ပါသူကို AP လို့ခေါ်နိုင်တယ်လို့ဆိုပါတယ်သူတို့ကနီနာကကျုံးဘော်ကိုရောက်သွားပြီးဘေးကင်းလုံခြုံသွားတော့မှတယောက်နဲ့တယောက်မေးမြန်းဖြစ်ကြပါတယ်အဲဒီခါမှာ AP ကသူဟာအရင်ကအဲလန်းညိုလှုပ်ဖူးသူဖြစ်ပြီးအခုပြည်ရင်းစစ်တွေဖြစ်တော့မှခေချင်နေမကောင်းလို့ငါဖမ်းနေကြတာပါအဲဒီမှာပဲ Aran တို့ကသူတို့ကသူတေတီတွေဖြစ်ကြောင်းမိတ်ဆက်ပေးလိုက်ပါတယ် Aran က Ransat 2ကကြောက်တုံးတွေကိုလေးလာလို့ကြောင်းပြောတဲ့အခါAB ကရန်ဆတ်2ကြောင်းသူကအတိဆုံးပါသူလိုက်ပြပေးနိုင်တယ်လို့ဆိုပါလေ။ Gabriel ကတော့ဒေလီကိုပဲပြန်အောင်ပါ Aran ရဲ့ငါတို့ကြောက်တုံးတုံးရပြီပဲသူတို့ကငါတို့တတ်ချင်နေတာလို့ပြောလိုက်တာပါ။ဒါပေမဲ့ခေါင်းမာတဲ့ Aran ကတော့မုံတိုင်းကင်းစင်သွားတဲ့နောက်တနေ့မနက်မှာ AP ကိုဆက်လီနဲ့ကြောက်တုံးနေရှိတဲ့ရန်ဆတ်2နေရာစီကိုလိုက်ပို့ခိုင်းခဲ့ပါတော့တယ်။အဲဒီမှာသူတို့တေလာရှင်လာလာကြည့်တဲ့ Project Manager ဘာလီတို့အဖွဲ့နဲ့တိုးပြီးတော့ထွက်ပြေးကြပါတော့တယ်။သူတို့ဖွဲ့ရာရေထဲကနေကျုံးအထီကိုပြန်ပြေးလာကကျုံးဘော်ကတိုးတဲ့အထီကိုထွက်ပြေးကြရပါလိမ့်။ဘာလီတို့ကလည်းနောက်ကနေတနတ်တွေနဲ့လိုက်ပစ်တာပါ။အဲဒီမှာတီရီလင်ကပြည်ရင်းစစ်ကတဘုံနေစည်းတဲ့ရဟရင်နဲ့တွေ့ပြီးသူတို့ကရဟရင်ဘော်ရောက်ခဲ့ရပါတော့တယ်။ရဟရင်ဘော်ကိုရင်ရောက်သွားတာကဆန်ဒရာနဲ့အာရန်ပါ။ပြီးတော့ဂေဘရီယယ်။အဲဒီမှာတိုးထဲမှာပြေးနေတဲ့ဂေဘရီယယ်ကြောက်တုံးထဲ့ထားတဲ့ကျောပွေးကပြုတ်ကျသွားလို့ဂေဘရီယယ်နဲ့ AP ကကောက်ယူနေတဲ့အတွက်နောက်ကျနေခဲ့တာဖြစ်ပါလိမ့်။ဂေဘရီယယ်ရင်ဘော်ကိုရောက်လာတော့လွဲပါမလာပါဘူး။အဲ့ဒီမှာနောက်ဆုံးရင်ပေါ်လေထဲကနေခုံပြန်တက်လာသူက AP သူနောက်ကျောမှာတော့သူကြောပိုးရှိနေခဲ့ပါလေအဲ့ဒီမှာ Aran နဲ့ Gabriel ကကြောက်တုံးကြံခဲ့လို့အော်ဟစ်နေကြတော့ Gabriel ကိုကြည်ထိမှန်ကလင်ပေါ်ကနေပြုတ်ကျသွားပါလေအဲ့ဒီမှာ Aran လည်းငြိမ်ပြီးတော့စိတ်မကောင်းဖြစ်သွားခဲ့ပါလေအဲ့ဒီခါမှာပဲဘေးကင်းတဲ့နေရာရောက်တဲ့အခါတဘုံစကန်းကနေမိသားစုတွေစီဖုန်းဆက်နိုင်အောင် AP က Aran စီကိုဂျိုဒူဖုန်းတစ်လုံးယူလာပေးခဲ့ပါလေအဲ့ဒီမှာ Aran နဲ့သူမိမကဖုန်းရပြီးမိမလို့သူက Aran ကိုချက်ချင်းပြန်လာခဲ့ဖို့ပြောနေစမှာ Aran ဟာယာဝနာရိုးရာပူဇော်ပွဲလုပ်နေတဲ့တပုံဖွဲ့ကိုကြည့်ပြီးအကြံရသွားခဲ့ပါလေ။အဲဒီနောက်သူမိမနဲ့ဖုန်းချလိုက်ပြီးဆန်ဒရာကိုဆန်ဒရာငါတို့ရန်ဆတ်2ကြောင်းသူ့ဒေသနာမလုပ်ရပေမဲ့ငါတို့လုံနိုင်တာရှိတယ်။အခုငါတို့ရောက်နေတာတီရီလင်ကလေငါတို့ယာဝနာတကယ်ရှိကြောင်းတက်တည်ပြနိုင်ရန်ဆတ်2ကိစ္စဖြေရှင်းပြီးသားဖြစ်သွားမယ်လို့ပြောလိုက်ပါတော့လေ။အဲဒီနောက် Aran က AB ကိုအခုတီရီလင်ကမှာအရင်တုန်းကယာဝနာရဲ့လင်ကာကျုံးဆိုတာဘယ်နာလောက်မှရှိမလဲလို့မေးလိုက်ပါလေ။အရိက AP ကမြို့ကစာကြည့်တဲ့ချိန်မှာရှေးဟောင်းမြေပုံရှိတယ်။အဲ့ဒီကိုသွားကြည့်ရင်တော့တွေ့နိုင်မယ်လို့ပြန်ပြောလိုက်တာပါ။နောက်ပြီးတော့ AP ကသူ့ရဲ့လမ်းစိနဲ့လမ်းပြကားကိုပြီးရင်ရှင်းပေးတော့လို့ပြောလိုက်ပြီးသူ့ရဲ့မတ်စုထဲမှာမှတ်ထားမယ်ဆိုကရေးမှတ်နေခဲ့ပါလေ။အဲ့ဒီနောက်တနေ့မှာ AP ကသူတို့ကိုမြို့တော်စာကြည့်လိုက်စီကိုခေါ်သွားခဲ့ပေမဲ့ဇောင်းတွေအားလုံးကလုံခဲ့တဲ့အနှစ်400ကဖြစ်နေပြီး
ဒီတဲ့စောရာတွေကိုရှာမတွေ့တော့ပါဘူးအဲ့ဒီမှာပဲစာကြည့်လိုက်တဲ့ကသတင်းစာဖတ်နေသူတူကကွက်ကြည့်ကွက်ကြည့်လှုပ်လှုပ်သူထားထွက်သွားတဲ့ခါမှာကြံခဲ့တဲ့သတင်းစာကိုအာရန်ကကောက်ဖက်ကြည့်လိုက်တော့သူနဲ့ဆန်ဒရာကိုဝရန်ထုတ်ထားတာဖြစ်နေခဲ့ပါလေအဲ့ဒါနဲ့သူတို့နှုတ်ကအေပီကိုခေါ်ပြီးတော့မျိုးတော်စာကြည့်လိုက်တဲ့ကထွက်လာခဲ့ရပါလေအဲ့ဒီမှာအေပီကဆရာတို့ကျွန်တော်တန်မှုရှိတာတခုသိလာတယ်ဒီလင်္ကာရဲ့အစောဆုံးမြေပုံရှိတဲ့လူတယောက်ကိုစာကြည့်လိုက်ကညွှန်လိုက်တယ်ဒီစာကြည့်လိုက်ကဗီဒီရှားခက်ကမီးလောင်ခံလို့စောင်းတွေပျက်စီးသွားခဲ့ဘူးလေအဲဒါကြောင့်တချို့ရှေးအောင်အမွေနစ်တွေကိုရှာဖွေတွေးရှိသူတွေနဲ့ပိုင်ရှင်တွေကအစိုးရအောင်မအပ်တော့ဘဲနဲ့သူတို့ဘာသာပဲထင်းထင်းသိမ်းသိမ်းထားခဲ့တော့တာကျွန်တော်မြေပုံရှိတဲ့လူရဲ့လိပ်စာကိုရထားတယ်သွားစစ်ကြည့်လိုက်မယ်ခမရတို့ကဟိုတယ်ပြန်တော့ခမရောင်နှစ်ယောက်ကဝရန်ထုတ်ခံထားရတာမလားလို့ပြောလိုက်တာဖြစ်ပါလေအဲဒီမှာပဲ AP နဲ့သူတို့နှစ်ဦးလမ်းခွဲသွားချိန်စာကြည့်လိုက်မှာသူတို့ကိုတွေ့ခဲ့တဲ့လူကလက်မယုံလူမိုက်တွေကိုခေါ်လာလို့သူတို့နှစ်ဦးလည်းမနေ့လွတ်အောင်ပြေးကြပါလေနောက်ဆုံးညံစီပြီးတော့လက်မြုပ်လူမိုက်တွေကိုအာရန်ကယထာပေါ်တင်ပေးလိုက်တာပါ။အိန္ဒိယမှာတော့တထေးအင်ဒရာရဲ့ရန်ဆာတူဖြိုချမဲ့စီမံကိန်းကတရားဥပဒေရှောက်တင်တာအောင်မြင်လို့နှိပါဖြစ်နေပါပြီ။အဲဒီညမှာပဲ ABA ကူညီနဲ့အာရန်နဲ့ချန်ဒရာဟာအစုံစုံလင်္ကာမြေပုံကိုထိမ့်သိမ်းထားတဲ့လူအိုကြီးစီကိုရောက်ခဲ့ပါလေ။အဲဒီလူကြီးစီမှာအုံးလက်နဲ့ရေးသားထားတဲ့မြေပုံနဲ့စာသားတွေကိုတွေ့ရတာပါ။အဲဒီမှာပဲယာဝနာရဲ့ရွှေနန်းတော်စီညွန်ပြတဲ့ထရီဂန်ပုံအမတ်အသားကိုပါတွေ့လိုက်ရပါသေးတယ်။သူတို့ရမြေပုံထဲမှာမြေအောက်ဥမင်လိုင်းကောင်းတွေကိုတွေ့ပြီးအဲဒီမှာသူတို့တို့ကတတ်တေချက်လက်များစွာရမယ်လို့ထင်နေကြပါလေ။လင်္ကာကျွန်းရဲ့မြေအောက်ဥမင်လိုင်းကောင်းတွေကိုတိစောက်ခဲ့သူကတော့မာယာစုလို့ခေါ်တဲ့ယာဝနာရဲ့ရောက်ခမပါပဲ။အဲဒီမြေပုံထဲမှာတော့အာရှဗာတီကာလို့ခေါ်တဲ့ဘုရားကျောင်းနေရာနဲ့ဝါရှာကာတီတောင်ယာဝနာရဲ့နန်းတော်တီနေရာတို့ကဒရီဂန်ပုံရှိနေကြောင်းပြထားပါလေ။အဲဒီစာတွေကိုအာရန်ကဓာတ်ပုံရိုက်ပြီးတော့ယူလာပါလေ။အဲ့ဒီမှာပဲ AP ကအဲ့ဒီမြေပုံနေရာတွေကိုသူသိတယ်လိုက်ဖို့ပေးမယ်ခီးစိတ်ကိုတော့တတ်တတ်ချေရမယ်ဆိုပြီးသူ့ရဲ့မှတ်စုစာအုပ်ထဲမှာထုံးစံတိုင်းရေးမှတ်ပါတော့တယ်။အဲ့ဒီနောက်နေ့မှာသူတို့ကယထာနဲ့အာရှဘာဒီစီကိုထွက်ခဲ့ပါတော့တယ်။အဲ့ဒီနေ့ကအိန္ဒိယမှာနောက်ဆုံးယုံကြည်မတိုင်မီတရက်ပါပဲ။အဲ့ဒီမှာတော့ယထာပေါ်မှာမြေအောင်လိုင်းကောင်းကိုရှာဖွေဖို့စဉ်းစားနေတဲ့အာရန်တို့သူတေသည်နှစ်ယောက်က AP ကိုဒီအိန္ဒိယပတ်ဝန်းကျင်မှာရေနဲ့နီးတဲ့နေရာမရှိဘူးလားလို့မေးလိုက်တော့ AP ကအတန်ကြာစဉ်းစားလိုက်ပြီးယာဝနာအီလာလို့ခေါ်တဲ့ရေတကုန်တစ်ခုတော့ရှိတယ်။ယာဝနာကအဲ့မှာအမြဲတမ်းစောင့်တီးတာလို့ဒေတာကန်တွေကပြောကြတယ်လေ။အဲဒီမှာပဲသူတို့သုံးကယထာဘောကဆင်းပြီးတော့ကားနဲ့ရေတကုန်စီကိုသွားဖို့အလုပ်။ AP ကကြားကကျိုးဆောင်ကမင်္ဂလာကားတစ်စီးနဲ့အကြုံလိုက်ခဲ့ပါတော့လေ။အဲဒီမှာပဲတထင်းအင်ဒရာကသူ့လူယုံဘာလီကို RN ကိုပြန်မလာနိုင်အောင်တတ်ခိုင်းပါလေ။ဘာလီကလည်းလိုက်စုံစမ်းတော့ RN တို့ကညကမြေပုံလာကြည့်တဲ့ဘိုးကြီးစီကိုရောက်သွားခဲ့ပါလေ။ဘာလီနဲ့လူမိုက်တွေကအဖိုးကြီးကိုတတ်ပြီးမြေပုံကိုယူလာခဲ့တာပါ။ဘာလီကတထေးအင်ဒရာထန်ကိုလှမ်းပြီးတော့သတင်းပို့ပါလေ။မြေပုံကိုကျွန်တော်ရပြီတထေး။အာရန်သွားနိုင်မယ့်နေရာကိုကျွန်တော်သိပြီ။ဒါပေမဲ့မြေရောက်လိုင်းကောင်းတွေကတတိလင်္ကာမှာအများကြီးပဲလို့ဆိုလိုက်ပါလေ။အဲဒီခါမှာတထေးဖြစ်သူကငါတို့ဒီတိုင်းတော့သွားလို့မရဘူး။ငါတို့အာရန်လိုတွေးခေါ်နိုင်မယ့်လူတယောက်တော့လိုတယ်။ဟေးငါစီစဉ်လိုက်မယ်။မင်းကအာရန်နောက်ဆုံးဘယ်နေရာမှာပေါ်လာနိုင်လဲသာစုံစမ်းထား။တွင်းအောင်နေတဲ့ကြွက်ထွက်လာရင်တတ်ပြဖို့သာလှုပ်ထားလို့ပြောလိုက်တော့တာပါ။အဲ့ဒီချိန်ထဲမှာပဲအာရန်တို့လမ်းကြုံလိုက်တဲ့မင်္ဂလာကားပေါ်ကသူတို့သမီးကအာရန်ကိုတချင်းဆိုပေးဖို့တောင်းဆိုပါလိမ့်။အဲ့ဒီမှာပဲအာရန်ကတချင်းဆိုပေးလိုက်ရပါလိမ့်။အဲ့နောက်မှာသူတို့ကယာဝနာအီလာလို့ခေါ်တဲ့နေရာကိုရောက်ခဲ့ပါပြီ။အဲ့ဒီကနေမြေအောက်ဥမင်ဘလို့ရှာမလဲလို့အကြက်ရိုက်နေကြစင်းပါပဲ။အာရန်ကမိချောင်းကောင်းပုံစံကြောက်ဆောင်ကရေထဲမှာအရိပ်ထင်းနေတာကိုတွေ့လိုက်ကြပါလိမ့်။ဒါမြေပုံထဲကညှိုးနဲ့သွားတူနေလို့အာရန်ကဥမင်လိုင်းကောင်းကဒီရေအောက်မှာဖြစ်ရမယ်လို့ထင်လိုက်ပါလိမ့်။အဲ့ဒီမှာ AP ကိုရေထဲကနေလိုင်ကောင်းရှာဖို့ပြောတော့ AP ကရေထဲမှာအန်ဒီရများတယ်မိချောင်းတွေရှိနေလားမသိဘူးဆိုပြီးလုံမပေးချင်ပါဘူးအဲ့ဒီမှာပဲ RN ကမင်းမလုံးရင်ပတ်စံမရတော့ဘူးနော်လို့ဆိုလိုက်တာကြောင့် AP ဟာငါ့ကိုနှဆပေးရမယ်တော့ဆိုပြီးရေထဲကိုထိတ်ဆုံးကနေခုံချသွားပါတော့တယ်အဲ့ဒီမှာပဲ RN စန်ဒရာတို့လည်းရေထဲကိုခုံချပြီးတော့ရေထဲကလိုင်ကောင်းထဲကိုရောက်ခဲ့ပါတယ်သူတို့ပြန်ပေါ်လာတော့မြေအောင်လိုင်ကိုတစ်ခုစီရောက်နေပါပြီသူတို့သုံးဟာရေထဲကနေတက်လာပြီးတော့အဲ့ဒီလိုင်ကောင်းတွေကနေခီးဆက်ခဲ့ပါလေ။အဲ့ဒီမှာ AP ကမီးတော့တစ်ခုပါထုံးညိလိုက်တာပါ။အကောင်ပလောင်နေတွေ့ရင်ချောင်းလန်းလို့ရတယ်လို့ဆိုပါလေ။သူတို့ကသွားနေရင်းနဲ့ရေမှာလိုင်ကောင်းလမ်းခွဲ၃ခုကိုတွေ့လိုက်ပါလေ။အဲ့ဒါကမြေပုံညှိုးထဲမှာမပါပါဘူး။ဘယ်ကသွားမှမသိဖြစ်နေစင်မှာ AP ကတစ်နှစ်၃လေးရှိပြီးစုံတဲ့လိုင်ကောင်းလမ်းတစ်ခုကဝင်သွားမယ်ဆိုကသူကရှေ့ကနေဥဆောင်ပြီးတော့ထွက်သွားပါလေ။ RN နဲ့ Sandra ကအမောဖြေပြီးတော့တွေးဝေးဒွိဟဖြစ်နေစင်မှာပဲ။အာရန်ကလိုင်ကောင်းမျက်နှာချက်မှာရေးထားတဲ့ရေအောင်ဟီလာလက်ရေးစာကိုတွေ့လိုက်ရပါလိမ့်။ဟီလာလက်ရေးစာဟာလင်္ကာရဲ့ရှေးအကြဆုံးလက်ရေးဖြစ်ပြီးယာဝနာခေတ်လောက်ကလို့ခံမှန်းထားကြတာပါ။အဲဒီမှာပဲအာရန်ကဝမ်းသာအားရနဲ့ဓာတ်ပုံတွေတစ်ဖက်ဖက်ရယူပါတော့တယ်။
သူတို့နှစ်ဦးကဝမ်သာအားနဲ့ရှေ့ကသွားနေတဲ့ AB ကိုလည်းလမ်းခေါ်လိုက်ကြသေးတာပါ။အဲဒီမှာပဲအဲဒီစာရီရဆိုရင် AB ဝင်သွားတဲ့လိုင်းကောင်းဆုံးထိသွားမယ်လို့ညွှန်ပြနေပါတယ်။အဲတော့ AB ကလည်းရည်ပြီးသူကတခါမှမမပါဘူးဆိုပြီးတော့သုံးဦးသာအဲဒီလိုင်းကောင်းတဲကိုဝင်လာခဲ့ကြပါတယ်။အတန်ကြာသွားပြီးတော့သူတို့သုံးဦးကဘလုံးမထဲမှာမထားတဲ့မြေပုံထဲမှာပါတဲ့ရာဝဏနန်းတော်ဆိုတဲ့ Trigon ဘုံမှတ်သားကြီးကိုတွေ့လိုက်ကြပါတော့တယ်။အဲဒီဘေးနှဖက်မှာတော့လိုင်းကောင်းလမ်းနှလမ်းရှိနေခဲ့ပါတယ်။အရန်ကဒရီဂန်ဘုံမှတ်သားကြီးရှေ့ကရက်ကဓာတ်ပုံရယူလိုက်ရင်ဒီနေရာကိုတယောက်ကကြောက်တုံးနဲ့ပိတ်ခဲ့ပုံရတယ်လို့ဆိုလိုက်ပါလေ။အေဘီနဲ့ဆန်ရာကတော့လန်နလန်ကိုဟိုဘက်သွားမယ်ဒီဘက်သွားမယ်ငင်းခုန်နေတာပါ။အဲဒီမှာပဲအရန်ကကြောက်တုံးကြီးနောက်ကရာဝနာနန်းတော်စီသွားမယ်လို့တော့အေဘီနဲ့ဆန်ရာကယူနေလားငါတို့က၃ယောက်ထဲတော့လို့ဝိုင်းဝန်းကန့်ကွက်လိုက်လို့ငြိမ်နေလိုက်ရပါလေ။အဲနောက်သူတို့ကဝါရှာကာတီတောင်ရှိရာအထွက်လန်းကိုရွေးပြီး၃ယောက်သာထွက်လာခဲ့ကြပါလေ။လိုင်ကောင်းတွေကနေအပြင်ရောက်တော့လာပါလုံးနဲ့ရှုကင်းတွေနဲ့တူမနဆောသောစီစီနေအောင်အောက်မှာဒရီဂန်ပုံကြီးဟာဒေါ်တောင်လေးပေါ်အရိပ်ကျနေတာကိုမြင်လိုက်ရပါတယ်။မြေပုံတိုင်းဆိုရင်ဒရီဂန်ပုံအရိပ်ကျရနေရာတစ်ဝိုက်ဟာယာဝနာရဲ့ရွှေလင်္ကာကျွန်းတည်ရှိရပါပဲ။အဲနောက်သူတို့ကဝါရှာကာတီတောင်ပေါ်အရောက်စန်ဂျီဗရီဘူတီလို့ခေါ်တဲ့ဟန်နုမာယူလာတဲ့အစိပ်ဖြေပန်းမေမျိုးစိတ်တွေကိုလည်းတွေ့လိုက်ရပါတယ်။ဆန်ဒရာကလည်းပန်းမေတွေကိုကြည့်ကအလွန်ပျော်ရွှင်နေချိန်ရဟန်းဒီစီရောက်လာခဲ့ပါတယ်။အရိဟယင်ပေါ်မှာတော့ဘာလီနဲ့တူအာရန်ရဲ့မိမကရှိနေတာပါ။တတိအင်ဒရာတို့ကအာရန်ကိုအကြက်ကင်ဖို့သူမိမကိုခေါ်လာခဲ့တာဖြစ်ပါလိမ့်။အရိမှာပဲအာရန်တို့သုံးဦးသားလဲရဟယင်ပေါ်ကိုရောက်ခဲ့ရပါလိမ့်။ရဟယင်ပေါ်မှာတနတ်တလက်နဲ့ဘာလီကကြောက်တုံးပပလဲလို့မေးလိုက်ပါလိမ့်။အာရန်တို့ကကြောက်တုံးကတောထဲမှာပျောက်သွားတာလို့ပြောလိုက်ကလေယင်ပေါ်မှာလုံလာထွေးလာတဲ့ရန်နေဖြစ်ကြချင်းအေပီကိုတနတ်မှန်ကလေယင်ပေါ်ကနေပြုတ်ကျသွားခဲ့ပါတော့တယ်။အာရန်က AP ကိုလိုက်ဆွဲပေမဲ့မမီတော့ပဲသူ့ရဲ့အိတ်ကိုပဲရလိုက်တော့တာပါ။အရင်မှာပဲအာရန်နဲ့ဘာလီတို့လေယင်ပေါ်မှာလုံထွေးတပ်ပုတ်ကြတော့ဇန်ဒရာကလည်းလေယင်မှုစီတွားကရိုက်ပုတ်ပြီးလေယင်ကိုအောက်ကိုဆင်းခိုင်းလိုက်ပါလိမ့်။အရင်မှာအာရန်ကိုအပေါ်စီးကတက်ခွာကတိုက်ခိုက်နေတဲ့ဘာလီကိုအာရန်မိမကအနီးကမိသက်ဆေးဘူးနဲ့ရိုက်လိုက်လို့သတိမိတ်သွားပါလိမ့်။ဇန်ဒရာကလည်းလေယင်မှုနဲ့တိုက်ခိုက်ပြီးရဟယင်ကိုမြေပြင်ပေါ်ထိုးဆင်းချလိုက်ပါလိမ့်။ရဟယင်ကရေစက်တစ်ခုကိုကြာသွားပြီးတော့အင်ဂျင်တွေမီးလောင်ကုန်ပါလိမ့်။အာရန်ကတော့သူမိမနဲ့ဆန်ဒရာကိုတွဲပြီးရဟယင်ထဲကနေထွက်လာခဲ့တာပါ။အဲဒီမှာသူတို့၃ယောက်ကရဟယင်နဲ့ခံလန်းလန်းမှာထိုင်ကအေဘီရဲ့တေဆုံမှုကိုဝမ်းနေနေတော့အာရန်ကအေဘီအိတ်ကလေးနေတာကိုပြန်တွေးမိသွားပါလိမ့်။အဲဒီအိတ်နဲ့ရဟယင်ပေါ်မှာဘာလီကိုရိုက်တုံးကလည်းဘာလီခေါင်းကသွေးထွက်သွားတာကြောင့်သူဟာတန်တရားနဲ့ပေါက်ကွဲကနေလေရင်ထဲကိုပြန်ဝင်ကအိတ်ကိုယူလိုက်ပါလိမ့်။အဲဒီမှာပဲမေမျောနေတဲ့ဘာလီကပြန်သတိရနေကသူ့ကိုကယ်ပါဆိုပြီးတော့ကူညီတောင်းတော့အာရန်ကကယ်တင်လာခဲ့တော့တာပါ။အရင်တော့လေရင်ကပေါက်ကွဲသွားပါတော့လေ။ AV ရဲ့အိတ်ထဲမှာတော့အာရန်တို့ပျောက်သွားပြီးထင်းနေတဲ့ကြောက်တုံးကရှိနေခဲ့တာပါ။အရင်မှာပဲဘာလီကသူ့အသက်ကိုကယ်တင်ခဲ့တဲ့အာရန်ကိုဂျေဆုတုံပြန်တဲ့အနေနဲ့တရားရုံးနောက်ဆုံးယုံကြည်မှီလေရင်နဲ့ပို့ပေးလိုက်ပါလေ။တရားရုံးမှာတတိအင်ဒရာတို့ဘက်ကိုအနိုင်ပေးရမယ့်ချိန်အာရန်ကဝင်လာခဲ့တာပါ။သူဟာရှေးပေါ်ပေါ်နေတဲ့ရန်ဆတ်တူကကြောက်တုံးကိုတရားရုံးကလူတွေအားလုံးရှေ့မှာစမ်းသပ်ပြလိုက်ပါလေ။ပြီးတော့သူတတ်ဆွန်ဆံများလေးလာသိရှိခဲ့တာတွေကိုအမှန်တိုင်းပြောပြခဲ့တာပါ။တရားသူကြီးမင်းခင်ဗျာကျွန်တော်အချင်းကရန်ဆတ်တူဟာလူတွေဖန်တီးထားတယ်လို့မယုံကြည်ပဲတဘာဝလျောက်ဖြစ်ပေါ်နေတာလို့တောင်စာတန်းတင်ခဲ့တဲ့သူပါ။ဒါပေမဲ့ကျွန်တော်ရဲ့ဒီရှာဖွေတွေ့ရှိမှုတွေကကျွန်တော်အယူဆတွေကိုပြောင်းလဲစေခဲ့ပါပြီလို့ဆိုလိုက်ကသူတုတေသနာပြုလုပ်ခဲ့တဲ့ရေအောင်မှတ်တမ်းတွေနဲ့တူလင်္ကာမှာရှာတွေ့ခဲ့တဲ့ဘာလီပေးလိုက်တဲ့လွန်ခဲ့တဲ့နှစ်ပေါင်း400ကမြေပုံကျမ်းပြီးတော့မြေအောက်လိုင်ကောင်းကဟီလာလရေးစာရာဝနာရဲ့နန်းတော်ရှိတဲ့ Trigon အမှတ်တံဆိပ်နန်းရန်ရာမာယနာကျန်တဲ့ကဟာနုမာတည်ခဲ့တဲ့အစိပ်ဖြေစေပင်စန်ဂျီဗတူပင်မျိုးစိတ်တွေအစာရှိသဖြင့်ကြိုးချောင်းခိုင်လို့စွာတင်ပြလိုက်တဲ့ခါမှာတော့တထေးအင်ဒရာတို့ဘက်ကရှုံးနေပြီးရန်ဆတ်တူကိုအိန္ဒိယရဲ့နှလုံးသားအမွေနဲ့ဖြင့်ဆက်လက်ထိန်းသိမ်းထားနိုင်ခဲ့ပါလိမ့်။အဲဒီမှာပဲအာရန်ရဲ့ဂုံသတင်းကတမောက်ချင်းကြော်ကြားသွားခဲ့တော့တာပါ။အိုင်နာမာတို့အာရန်အမိသားစုနဲ့အနာယူနေခဲ့သူသားလေးကဟာနုမာရဲ့ဇက်တော်ကိုဖတ်ရှုနေတဲ့အခါသူဟာသူ့ရဲ့မိတ်ဆွေ AP ကိုသတိရသွားပါလေ။အဲဒါကြောင့်သူနဲ့ပါလာတဲ့ AP ရဲ့အိတ်ကိုတွားပြီးတော့ဖြန့်ကြည့်လိုက်ပါလေ။ AP ရဲ့ကြံရင်သူမိသားစုအတွက်ဆောင်ရွက်တင်တာတွေဆောင်ရွက်ပေးဖို့ပါ။အဲဒီမှာပဲ AP ကခီးစိတ်ဆိုပြီးတော့ရေးမှတ်တက်တဲ့မတ်စုစာအုပ်လေးကိုဖြန့်ပြီးတော့ဖတ်ဖို့လုပ်တဲ့အခါသူလုံးဝမျှော်လင့်မထားတာက AP ရဲ့မတ်စုစာအုပ်လေးထဲမှာဖျားစာဖြစ်တဲ့အရှင်ယာမဆိုတဲ့စကားလုံးကိုပဲအပြည့်ရေးသားထားတာဖြစ်နေတာပါပဲ။အဲဒီမှာပဲ Aaron ဟာပင်လေတဲ့မုံတိုင်းမိစဉ်ကဘယ်သူမှမထွက်ရဲတဲ့မုံတိုင်းနဲ့ဆက်လေတစ်စင်းနဲ့သူတို့ကိုလာကယ်ခဲ့တဲ့ AP ရန်ဆတ်တူကြောင့်သူအတိဆုံးပါလို့ပြောခဲ့တဲ့ AP ဒေါ်ထဲမှာထွက်ပြေးနေရစဉ်ကရဲရင်ဘော်ကိုလေထဲကနေလွှားကနေခုန်တက်လာတဲ့ AP
ရိုင်းရင်ဘော်ကပြုတ်ကျသွားတော့ကအကြောက်လန့်မရှိတဲ့မျက်နာနဲ့ပြုံးနေတဲ့ AP စသဖြင့် AP ရဲ့အကြောင်းကိုတွေးမိပြီး AP ဟာအရှင်ယာမရဲ့တပည့်တော်ဟန်နုမာများလာလို့ထင်လိုက်မိပါတော့တယ်ဇကာလီကတော့ဒီမှာနေဆုံးသတ်သွားပါလိမ့်နိုင်ငံရေးဘာသာရေးတွေနဲ့တူနိုင်ငံပိုင်အမွေအနှစ်တွေအကြောင်းကိုဖော်ကျူးရိုက်ကူးထားတဲ့ဒီဇကာလီကလည်းလာပါတဲ့ပင်လယ်ပြားရှူကင်းတွေနဲ့တင်ကြီးရှူရတာအတော်လေးတန်နေပါပြီ။ရန်ဆတူဆိုတဲ့ယာမလက္ခဏာတရားဟာဆိုရင်အပြင်မှာတော့အိန္ဒိယရဲ့နှလုံးသဲဖို့တခုလို့သတ်မှတ်ထားလို့ဘယ်သူမှဖြိုးမချရဲကြပါဘူးတဲ့။ကဲဒီဇကားလေးတွေကလာပါလာတဲ့ရှူကင်းတွေနဲ့လင်ဟာကျွန်းရဲ့ရန်ဆတူတရားရဲ့ကိုတော့တစ်ခေါက်တစ်ခါအလဲမသွားနိုင်အောင်ဒီဇကားလေးတွေကနေကြီးရှူခံစားလို့ရနိုင်ကြောင်းပါခင်ဗျာ။โอเคပါဒီနေ့စီစဉ်တော့ဒီလောက်ပါပဲဆိုတော့နောက်နေ့များမှာလည်းခုလိုပဲလာအားပေးကြဖို့ဖိတ်ခေါ်ပါစီခင်ဗျ။အော်တခုရှိတာကကျွန်တော်ရဲ့ channel လေးကို subscribe လုပ်ရတဲ့လှုပ်သွားပေးဖို့လည်းထူးတလဲတောင်းဆိုပါစီ။ဆိုတော့ဒီနေ့မှာအစားဆုံး live ပါကြည့်ရှုအားပေးကြတဲ့ပရိသတ်များတယောက်ချင်းစီတိုင်းကိုလည်းကျေးဇူးထူးပဲတင်ရှိပါရခင်ဗျ။ကျွန်တော်အန့်ခင်မူပါ